ဟုတ်ကဲ့မင်္ဂလာပါဆရာကတော့ဗီဒီနဲ့ရေတရာအိမ်တော်ရေးလူမှုရေးစီးပွားရေးများကိုစစ်စစ်တွက်ချက်ပေးနေတော့ဗီဒီဆရာကိုမြင့်တော်ဖြစ်ပါတယ်အိမ်တော်ရေးစီမပြေသူများလောက်ကိုင်းစီမပြေသူများစီးပွားရေးစီမပြေသူများဆက်သွယ်မြင်းမြန်းလို့လည်းရပါတယ်ဆရာကတော့ဗီဒီနဲ့ရေတရာအထူးပြုလုပ်ပေးနေတဲ့ဗီဒီဆရာကိုမြင့်တော်ဖြစ်ပါတယ်ဒီနေ့ဟောပြောပြသပေးမှာကတော့ဒါသာပေးသားသမီးများဖြစ်ပါတယ်ဒါသာပေးသားသမီးများဟာဒီနေ့ထဲမှာမတန်းမှကံကောင်းပါတယ်လောကကန်ရတာလဲငွေဝင်သလိုအစဉ်ပြေတိုးတက်လာနိုင်ပါတယ်စီဝါရေးတွေမှာလဲခါတိုင်းနှစ်တွေမှာနဲ့စားရင်ခါတိုင်းနှစ်တွေလောက်ရတာအစဉ်မပြေတာတွေဒီနေ့ထက်မှာတော့တကယ်ကိုအမခန်းလောက်အောင်တွန်းတောက်အောင်မြင်မဲ့ဇာတာပေးသားသမီးတွေဖြစ်ပါတယ်ဇာတာပေးသားသမီးလေးတွေဟာမိမိစီဝါရေးတွေမှာတုတ်ဆိုင်ကြံ့ကြာနေတာတွေလောကကန်ရတာတွေအစဉ်မပြေတာတွေခါတိုင်းနဲ့နှစ်တွေနဲ့ဆိုင်ရင်ဒီနှစ်ကအမတန်မှသူ့အကျိုးပေးမဲ့နှစ်ကလေးဖြစ်ပါတယ်ဇာတာပေးသားသမီးတွေဟာစီဝါရေးတွေမှာတုတ်ချက်ပြီးတော့လောက်ကန်လို့လည်းအမတန်ကောင်းတဲ့နှစ်ဖြစ်ပါတယ်ဒီတဲ့အစဉ်ပြေကံကောင်းခြင်းတယ်ဆိုရင်တော့ဇာတာပေးသားသမီးတွေဟာမိမိရဲ့အခန်းမှာတပ်ပုံသို့မဟုတ်ပကြီးကအဲ့ဒါမျိုးလေးတွေကိုပုံလေးတွေတုပ်လင်းချင်းတုပ်ပြီးတော့မိမိပြန်ပြီးနေရာမှာပြန်ချိတ်ထားလိုက်ပါပြီးတော့မိရဲ့အိမ်သို့မဟုတ်ရုံကန်ဆိုင်ကန်အခန်းဝါလေးတွေမှာဆိုရင်လည်းရွက်လှပိန်ပန်းအလှပေါ့ဗျာရွက်လှပိန်လေးတွေကိုပန်းအိုးလေးတစ်လုံးရှိနေတဲ့အဆင်ပြေပါတယ်ရွက်လှပိန်ပန်းလေးအိုးလေးကိုမိမိရဲ့ရုံကန်ဆိုင်ကန်ရဲ့ရှေ့မှာတက်တက်လေးလေးမှာနည်းနည်းလေးထားပြီးတော့လုပ်မယ်ဆိုရင်ဒီတစ်နှစ်တာလုံးမှာလက်လာပါတွေဆွလန်းသလိုအလုပ်ကိုင်းတွေလည်းတိုးတက်အောင်မြင်လိုက်ပါလိမ့်မယ်စီးပွားရေးတွေလည်းတိုးချဲ့ပြီးအောင်မြင်သလိုကိုယ့်ရဲ့ကုညီမဲ့သူတွေလည်းအစဉ်ပြေချောမွေ့သွားပါလိမ့်မယ်လောကကိုင်းရတာလေးတွေတိုးတက်လာပြီးတော့လူကြီးလူကင်းပေါ်များခြင်းလူမှုရေးစီးပွားရေးကျန်းမာရေးတွေလည်းတစ်နှစ်တာလုံးကံပွင့်ကံတက်စေပါတယ်ခင်ဗျာအားလုံးပဲလိုက်လုပ်ခြင်းအပြင်ကျွန်တော်ရဲ့မိတ်ဆွေဗီဒီယိုဝါသနာရှင်များအားလုံးလည်းကျမ်းမာချမ်းသာကြပါစေစိတ်နှလုံးလည်းအေးချမ်းကြပါစေလို့ဥစွာပထမဆုမွန်ကောင်းတောင်းပေးပါတယ်ဒါကြောင့်မို့ကျွန်တော်ကြာသာပေးသားသမီးတွေဟာဒီနေ့ထက်မှာဒီပရိကိုရောက်နေတဲ့အတွက်ကြောင့်ပုတ်ကန်ကြော်စောခြင်းထွန်းတောက်ခြင်းသသရရဝေအလုံးခဲလိုက်ဝင်လာခြင်းမိကောင်းဖြေကောင်းများရဲ့ကုညီမှုကိုပေါ်ရခြင်းချမ်းသာမှုလေးတွေဒီနေ့ထက်မှာတည်တည်တတ်တာတိုးတက်အောင်မြင်လာပါလိမ့်မယ်လူသမားလေးတွေကလည်းသင်ပေါ်ကြော်ကြားလာပါလိမ့်မယ်ရောင်းပုံသမားတွေဆိုရင်တော့ဆက်ပြားတုံးလေးကိုမိမိရဲ့ပုံလေးတွေကိုတီတီပြီးတော့နည်းနည်းတိုးထီပြီးတော့မှရောင်းဝယ်မယ်ဆိုရင်တော့အများဆုံးရောင်းထွက်ပါတယ်ခင်ဗျာစီးပွားလက်လာပါအစီမပြေသူတွေလက်ပိတ်နေတဲ့သူတွေဆိုရင်တော့ဇာတာဝေသားသမီးလေးတွေကဈေးထဲကနေဓာမီလေးတစ်လက်ကိုဝယ်လိုက်ပါဝယ်ပြီးတယ်ဆိုတာနဲ့မိမိရဲ့ရုံကန်ဆိုင်ကန်စက်ရုံအပေါဝင်ဝါလေးကနေပြီးတော့ဓာမီလေးနဲ့ထိုးပြီးတော့လုပ်မယ်ဆိုလို့ရှိရင်လက်လာပါတွေကန်တာတာတွေတိုးတက်ပြီးတော့အောင်မြင်သွားပါလိမ့်မယ်ခင်ဗျာတစ်နှစ်တာလုံးဇာတာဝေသားသမီးတွေအဆင်ပြေကြပါစေလို့ဆုမကောင်းတောင်းရင်းနဲ့ဒီများတော့ပဲဆရာကဟောပြောပြသပေးသွားတာဖြစ်ပါတယ်